ကျွန်တော်ပါလာကိုလည်းဆက်ရှိကျွန်တော်မှတွေ့ရတာအမှုလက်သေးလောက်ကြီးလာလာပြီးတော့သူ့တုံမှာမဟုတ်ဘူးရန်ကုန်မှာတွေ့တာအမှုလက်သေးလောက်ကြီးဟိုကနေကျွန်တော်ပြောတာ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 ဟိုကနေကျွ
်ချိုးပေါက်လို့မဟုတ်ဘူးအဲ့ဒီမှာကျွန်တော်ပြန်ကျွန်တော်အတိအကျရှင်းပြမယ်ဒီစစ်စကားပြောဘုမဆစ်စစ်တဲ့မှာမတက်ရက်ပြီးတော့စကားပြောတာကိုဖြစ်လို့မရဘူးစီတန်းလမ်းလျှောက်ထဲတော့ကျွန်တော်ပြောပြမယ်ခဏကျွန်တော်ခင်ဗျားတို့ပြောပြဖို့အကားနေခေါ်တိုင်းကျွန်တော်လိုက်နေရင်ကျွန်တော်အိတ်ချင်အောင်ရအောင်ဖြစ်တယ်နော်ဘုမဆစ်စစ်နဲ့ကျွန်တော်ဒီဆွမ်းနာပါရှိပြီလေလည်းရွာထဲဝင်တယ်ရွာသားတွေစုနေတွေ့စကားပြောတယ်ပြန်တယ်အဲ့လေခေါ်ပြချက်မရှိပဲနဲ့ကွာပြောရင်ခင်ဗျာခေါ်ပြောရင်ခေါ်ပြပုံမှန်တန်ဆက်တဲ့ပုံမှန်9000ကျပ်ပဲဆောင်းနေရရှိတယ်ဥပဒေလည်းချက်ပြန်ဖတ်လာဦးခင်ဗျာဥပဒေဒီမှာပါပြီးတာအေးနော်ဥပဒေကိုပြန်ပြီးအသေးစားကြည့်လိုက်အေးလေခုမှချက်မရပဲစကားပြောလို့ကိုမဆစ်ချင်းနဲ့ဆွဲလို့ရသလားဟုတ်ပုံမှန်ဆစ်ချင်းနဲ့ခင်ဗျာခွင့်ပြုချက်မတင်ပေးနဲ့လုပ်တယ်ဆိုရင်ဟာလမ်းတွေ့တယ်အခုစကားပြောတယ်ဗျာအခုဆွဲမလားခင်ဗျာနဲ့ကျွန်တော်စကားပြောနေတယ်လမ်းမှာအခုဖြတ်လာတယ်တွေ့လို့မပြောဘူးလေခင်ဗျာခင်ဗျာအခုဒီမှာလူအုပ်ရှိမှစကားပြောနေခင်ဗျာအခုဆက်ချင်းနဲ့ဆွဲဟုတ်ပြီလေခင်ဗျာအသင်60နဲ့ဟိုမှာခေါ်ပြောပေးလို့အသင်60နဲ့အသင်70ပုံမှနဲ့ဆွဲလीဘာဆက်ချင်းနဲ့လာပြောနေခေါ်ပြောပေးလောက်တာလေခင်ဗျာအေးလေဆွဲလीအေးလေအဲ့ဘာလို့ဆက်ချင်းနဲ့ဆွဲလဲဆွဲကြလို့တွေ့တာလို့ခင်ဗျာကျွန်တော်လောက်တာလားဒီစီစဉ်ကဟမ်ကဲပြောကျွန်တော်ခီးသားလာလဲတယ်စကားပြောလို့တွေ့လို့ပြောသွားပြန်သွားတယ်ကျွန်တော်လောက်တလားခင်ဗျာဆွဲတာလွဲသားမှန်လားဟုတ်ခင်ဗျာတို့ပြောတာလေခေါ်ပြောပေးလောက်တာလေအေးလေကျွန်တော်ဝင်လာတယ်အခုဝင်လာစကားပြောတယ်အခုဆွဲလीကြာဆိုလဲဆွဲရမှာလူရှိမှကျွန်တော်စကားပြောတယ်လာတယ်လीစကားပြောတယ်ကျွန်မပြောတာပဲရှိတယ်ဟုတ်မလားခုမှလည်းစကားပြောတာပဲလေအတန်ကျယ်တယ်နဲ့တို့တာနှစ်ခုပဲရှိတယ်ကဲခုလည်းစကားပြောနည်းနည်းကျယ်ကျယ်ပြောအတန်ကျယ်သွားမယ်တူတူပြောတူတူထွက်ဆွဲလीလူအုပ်ရှိမှစကားပြောတာဆွဲလीဥတွေရှင်းလားအေးဆွဲတာတော့ခင်ဗျားဟိုကျွန်တော်တို့ခေါ်အေးမလိုက်နိုင်ဘူးတူခုပဲလိုက်နိုင်ချုံမအားဘူးခင်ဗျားတို့အားတိုင်းဆွဲနေအောင်မလိုက်နိုင်ဘူးဆက်တာနေလို့